မိတ်ဆွေတင်ဘွားမပြောင်းလဲတာပြင်းလို့လည်းမဟုတ်ဘူးအရေးချင်းမပြည့်မီလို့လည်းမဟုတ်ပါလူအများစုကဘဝမှာမပြောင်းလဲတာကိုဒီလူတယောက်က motivation မရှိလို့ဒီလူတယောက်ကစီးမရှိကံမရှိလုပ်လို့ discipline မရှိလို့ထင်တတ်ကြတယ်ဒါပေမဲ့တကယ်တမ်းကြတော့ကိုအသက်ရှင်သန်နေတာက old identity ဆိုတဲ့ပုံစံအဟောင်းနဲ့ရှင်သန်နေလို့အဲ့ဒီ identity ဆိုတဲ့ပုံစံအဟောင်းနဲ့မှာဒီ identity ကကိုယ့်ရဲ့ trauma တွေကနေမွေးဖွားလာတယ်ကိုယ့်ရဲ့ fear ဆိုတဲ့ကြောက်စိတ်တွေကနေဖန်တီးထားတယ်ကိုယ့်ကို survival လုပ်ဖို့အတွက်သင်ပေးထားတယ်ဒါကြောင့်မလို့အခွင့်အရေးတွေရလာရင်တောင်ကိုကလက်မခံတတ်ဘူးအောင်မြင်မှုကိုလုံခြုံတယ်လို့မခံစားရအောင် so 2026ရဲ့ new me ကိုလိုချင်တယ်ဆိုရင်ပထမဆုံးကိုဘယ်လို identity မျိုးနဲ့ဘယ်လိုပုံစံမျိုးနဲ့ရှင်သန်နေထိုင်လာခဲ့တယ်လဲဆိုတာကိုမြင်ရမယ်ဒီတစ်ပတ်လုံးမှာ awareness ကိုပြုလုပ်မယ်ကိုရဲ့ identity ကိုပြန်ပြီးတော့ sensitive ပါသတိထားကြည့်ပါဟုတ်ကဲ့ကျွန်မ cancel expansion မှာကျွန်မတို့နောက်ဗီဒီယိုမှာဆက်ပြီးတော့ဆွေးနွေးကြရအောင်